မင်္ဂလာပါဗျကျွန်တော်တို့ physics ကနေပြန်နေပြီးတော့ကြိုဆိုလိုက်ပါတယ် so ဒါကတော့ကျွန်တော်အရင်ဗီဒီယိုလေးမှာရှင်းပြခဲ့တဲ့formula လေးပေါ့ဘယ်လို derive ဖြစ်လာတဲ့ဘာညာလေးတွေပါတယ်ပေါ့နော်အဲ့ဗီဒီယိုကြည့်နေဆိုရင်တော့ကျွန်တော်caption ထဲမှာထည့်ပေးပါမယ်ဒီ theory လေးရနေဆက်ပြီးကျွန်တော်တို့ကဘယ်ရောက်ဆက်သွားမှာလဲဆိုတော့ကျွန်တော်တို့ကဒီဘက်အပိုင်းအောင်ဆက်သွားမှာပေါ့နော် high နဲ့ range နဲ့ကျွန်တော်တို့အရှိမ parabolic ဒီ range တွေကျွန်တော်တို့ရှာခဲ့ဘာညာဒီလိုမျိုးပြတ်တနာရပါလေလိုမျိုးပြအဲ့လိုပြတ်တနာရပါမှာကျွန်တော်တို့ high နဲ့ range နဲ့တူတဲ့ဥစ္စာhigh နဲ့ range နဲ့တူမဲ့degree လို့ပြောမယ်ဆိုရင်ကျွန်တော်တို့76 degree က high နဲ့ range ကတူနေမှာဖြစ်ပါတယ်76 degree ကနေပြတ်တယ်ဆိုရင်ဘယ်လိုရရလဲကိုကျွန်တော်ဆက်ပြီးတော့ရှင်းပြမှာပေါ့နော်ဘယ်လိုရရလဲဆိုတော့ကျွန်တော်တို့ height ကိုဒါအရှိရequation လိုက်မယ် or ကိုယ့်အတာကိုပြန်ပြီး derive လုပ်ချင်လည်းရတယ်အဓိကကတော့ဒီ vertical motion နဲ့ horizontal motion ကိုခွဲပြီးတော့high value ဖြစ်လာမလဲဆိုတော့ရှာတာပေါ့နော်ဒါလေးကတော့ဒါ like theory ထွက်ပြီးသားလေးပေါ့ဒါ high ရဲ့ equation ပြီးတော့အခါကျရင်ကျွန်တော်တို့ရဲ့ range equation ရှိရဲ့ range equation ဒီဘက်မှာရောက်လာတယ် okay ကျွန်တော်တို့ g ချင်းခြေလိုက်လို့ရသွားပြီပြီးတော့အခါကျရင်ဒီ v square ချင်းခြေလိုက်လို့ရသွားပြီ minus ချင်းခြေသွားပြီအဲ့တော့ဆုံးဖြတ်ပါချင်ခဲ့တယ် sin square alpha နဲ့2 sin 2 alpha နဲ့ကျန်ခဲ့တယ်2ဆိုတာဒီဘက်က2ရှိနေအောင်ဒီဘက်က2ဒီဘက်ကရောက်လာ2 sin 2 alpha ဖြစ်သွားတာ okay အဲ့ကြတော့မှကျွန်တော်တို့ကဒီ sin 2a sin 2a ဆိုတာကကျွန်တော်ရှင်းပြရမယ်ဆိုရင် sin 2a ဆိုတာကသူ sin သူဟိုရှိရလေ sin a plus b ဆိုရင် sin a cos b plus sin b cos a trigonometry rule ဆိုပြီးတော့ Google ပေါ်မှာရှာလိုက်ရလို့ start like ကြည့်ကြတာလိမ့်မယ်အဲ့ထက်မှပါလာလိမ့်မယ်ပေါ့နော်လက်ရှာသွားပြီးတော့ကြည့်နေဆိုလဲရတယ်အဲ့တော့ကျွန်တော်က sin 2a ဆိုတော့ sin a plus a အဲ့တော့ sin a plus a ဆိုရင်ကျွန်တော်ကဘာရလဲဆိုတော့ sin a cos a plus sin a cos a ပဲဆိုတော့သူက2 sin a cos a ဖြစ်သွားတယ်အဲ့တော့ sin 2a က2 sin a cos a နဲ့တူတယ်ဆိုတော့ကျွန်တော်အရှိအနှစ်နဲ့မြှောက်လိုက်တဲ့အခါကျတော့4 sin a cos a ဖြစ်သွားတယ်ဒါလေးကတိတ်မရှင်းဆိုရင်comment ထဲမှာမှန်းခလို့ရတယ်ကျွန်တော်ပြန်ရှင်းပြဆိုလို့ရှင်းပြပေးမယ်အဓိကတော့ဒီ trigonometry rule လေးကို Google ပေါ်မှာရှာပြီးတော့နည်းနည်းလေးရှင်းကြည့်လိုက်လို့ရတယ်ပေါ့နော် for sin a cos a လေးရသွားလိမ့်မယ် okay ကျွန်တော်ဒီ equation လေးရပြီဆိုကျွန်တော်ကဘာဆက်လုပ်လို့ရလဲဆိုရင်ဒီဘက်က sin alpha လေးကိုကျွန်တော်ဒီဘက်ကိုလာစားရဲအဲ့တော့ဒီ sin square alpha မဟုတ်တော့ဘူး sin alpha ကိုကျန်ခဲ့တယ်အဲ့ပြီးတော့ခါကျတော့ဒီဘက်က cos alpha ကိုလည်းကျွန်တော်ကလာစားရဆိုတော့ sin alpha by cos alpha ဆိုတော့ tan alpha ဖြစ်သွားရဲပေါ့နော်နောက်ဘက်ခါကျရင်လေးကြံခဲ့ရဒါသိမရှင်းဘူးဆိုရင်နည်းနည်းလောက်ချတွက်ကြည့်လို့ရတယ်ချတွက်ပြီးတော့ခါကျရင်ဒီလိုမျိုးတွေထွက်လာလိမ့်မယ်ပေါ့နော်အဲ့တော့ဒီမှာ tan alpha equal to 4ရသွားတဲ့အချိန်မှာကျွန်တော်တို့ alpha equal to tan reverse 4ဆိုရင်ဒါထွက်လာတဲ့ degree ပေါ့နော်ဒီ degree ကဘာကိုပြောချင်တာဆိုတော့ဒီ degree ကနေပြီးတော့အမြန်ပြစ်တယ်ဆိုရင်ဘယ်လောက် velocity နဲ့ဖြစ် high နဲ့ range နဲ့အမြန်တူနေမယ်ဆိုတဲ့ဥစ္စာကိုပြောချင်တာပေါ့နော်ဒါအမှန်တကယ်တော့ဒါရေးမပါဘူး but concept လေးကိုနည်းနည်းဘယ်လိုရမလဲဒီဘယ်လိုသုံးလို့ရလဲဆိုတဲ့ဥစ္စာလိုမျိုးပေါ့နော်ကျွန်တော်ပြောချင်တာ